The Stewardship net Trust Service တင်တန်းကတော့အထူးဖိတ်ခေါ်ထားတာဖြစ်ပါတယ်ဒီဆရာကြီးကိုယ်တိုင်ပြီးခဲ့တဲ့2019ရောက်လာပြီးတော့မြန်မာပြည်မှာ regular worker တွေကိုတင်တန်းပေးခြင်းတယ်ဆိုပြောလာတဲ့ခါကျတော့ကျွန်တော်school နဲ့လည်းစကားပြောတယ်သူနဲ့လည်းဆွေးနွေးတဲ့အတိုင်းခုဒီနေ့regular worker တွေအားလုံးမစုံပေမဲ့တော်များများရောက်ရှိလာနိုင်တဲ့အတွက်သူပဲကျေးဇူးတင်တယ်မြန်မာပြည်တစ်ခုလုံးရဲ့ဘန္တာဆိုးတူးတက်မှုဟာဒီမှာရှိတဲ့အမှုတော်ဆောင်မြတ်ရဲ့လက်ထဲမှာရှိပါတယ်ကျွန်တော်တို့ Union Director Mission Director တွေရဲ့လှုပ်ဆောင်မှုကနည်းနည်းလေးပါပဲနော်ကျွန်တော်အကြံပေးရုံပဲရှိတယ်များတို့အသင်းအုပ်ဆရာတွေရဲ့ကြိုးစားမှုကြောင့်အသင်းတော်ထဲမှာရှိတဲ့အလှူငွေဟာတူးတက်လာလိမ့်မယ်ဒါကြောင့်ဒီမှာတင်ခန်းစာဆရာကြီးတွေပြောတဲ့အရာကိုကောင်းကောင်းမှတ်ထားပေးပါကောင်းပြန်ပြီးတော့ပြန်ပို့ချနိုင်ဖို့ကောင်းမှတ်ထားပေးပါပြီးတော့ဒီ file ထဲမှာအချိန်စည်းထားတယ်တွေ့တယ်နော်အချိန်စည်းအဲ့အချိန်စည်းအတိုင်းကျွန်တော်သွားမယ်ပြီးတော့နောက်ကျောမှာဗမာလူကျွန်တော်မီးခွန်းထုတ်ထားတဲ့အရာရှိတယ်ဘယ်နှစ်ယောက်တွေ့ပြီလဲနောက်ကျောကဘယ်နှစ်ယောက်ဖတ်ပြီလဲနော်အဲ့ဒါကိုဖြေပေးပါဖြေပြီးပြန်သိမ့်မယ်နော်အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်ကအခု65နှစ်ပြည့်ပြီမနေ့ကပဲကျွန်တော်ပင်စင်ယူဖို့ vote လိုက်ပြီဒီလကိုကျွန်တော်တမ်ကုန်သွားပြီတိုးတော်လည်းပဲ union လူကြီးတွေကတော့သူတို့ခင်ဗျာမတော်နဲ့ဦးနေ့ကုန်တဲ့အထိလှုပ်အားပေးလှုပ်အောင်တဲ့နော်လှုပ်အားပေးလှုပ်ဖို့တော့ကန့်လန့်ထားတယ်ပေါ့နော်တိုးတော်လည်းပဲကျွန်တော်နေရာမှာဘယ်သူတက်မလဲဆိုတာဒီမိခွန်းဖြေတဲ့နေရာမှာကျွန်တော်တို့လိုက်ရှာမှာ Stewardship ကိစ္စဘယ်လိုခံယူချက်ရှိလဲခင်ဗျာဘယ်လိုလှုပ်ဆောင်မလဲဆိုတာခင်ဗျားတို့ရေးတဲ့အတိုင်းကျွန်တော်တို့ပြန်လေ့လာမယ်လေ့လာပြီးတော့ဒီလူရဲ့ idea မဆိုးဘူးဆိုပြီးတော့ကျွန်တော် union officer တို့တင်ပြမှာနော် union stewardship director ဖြစ်ချင်တယ်ဆိုရင်ကောင်းအောင်ရေးပါပြီးတော့ကောင်းအောင်နားထောင်ပါကောင်းနားထောင်လေ့လာပါကောင်းမှတ်ထားပါဘယ်လိုလုပ်ရမလဲဆိုတာက idea အများကြီးရလိမ့်မယ်အခုဒီ3ရက်တွဲမှာ idea အများကြီးရလိမ့်မယ်ဒီဆရာကြီးပြောတဲ့အားတွေရောဘာသာ school line သူလည်းပြောဦးမယ်နော် idea ရလိမ့်မယ်အဲ့မှာကောင်းကောင်းနားထောင်ပြီးတော့ကောင်းလေ့လာကြဖို့အားပေးလိုပါတယ်ပြီးတော့ဒီနေ့ကျွန်တော်မနေ့စချင်းကျွန်တော်အဲ့လိုပြောမယ်လို့ပဲတရားဆရာကြီးကြိုဖို့နဲ့နည်းနည်းလှုပ်ရှုပ်သွားတော့မလာဖြစ်ဘူးဘာသာစကူကတော့ခုတော့မှဟိုတယ်မရောက်သေးဘူးထင်တယ်9နာရီကျော်မှပဲလင်းဆိုင်တယ်ဆိုတော့နေ့လယ်ညနေပိုင်းမှာသူတာဝန်ယူမယ်ဆိုပြီးတော့သူကျူတင်ပြီးတော့ပြောထားတဲ့အတွက်ကြောင့်ဒေါက်တာရက်ကိုပထမပိုင်းနေ့မနေ့ပိုင်းကိုတာဝန်ပေးထားတယ်ဘာသာစကူကတော့ညနေပိုင်းတာဝန်ယူလိမ့်မယ်မဲပြန်ကြတော့တဝက်စီပါနော်မနေ့ပိုင်းတဝက်ညနေပိုင်းလည်းတဝက်စီသူတို့တာဝန်ယူလိမ့်မယ်တင်သားကတော့မဲပြန်တစ်ဖက်ခါနေ့လယ်အထိပဲဖြစ်ပါတယ်ညနေပိုင်းတော့ free နေ့လယ်စားပြတာနဲ့ကိုကြိုက်တဲ့နေရာဟိုတယ်မှာတွားတဲလို့ရပါတယ်နော်ကြိုက်တဲ့ဆိုင်မှာတွားစားလို့ရပါပြီညနေစားပြီးတော့ကျွန်တော်ဒီတစ်ခါပထမပိုင်းတော့ director ဒီစီမှာကြာအင်ဂျီဘာ site ဝတ်တယ်လဲဆိုတာတင်တန်းတက်မဲ့လို့ကိုမေးပြီးပါစီရင်ပို့ပေးပါဆိုတော့တောင်းထားတယ်တောင်းထားပြီးမဲ့အဲ့ဒီ site ကတော့ site မှာတွားရှာတဲ့အခါခင်ဗျားတို့ပို့ပေးတဲ့ site မရှိဘူးမရှိတော့ဝယ်လို့မရဘူးဖြစ်နေတယ်ကျွန်တော်ကော်မတီကနေဆွေးနွေးလဲခါကျတော့ budget ကမလုံမလောက်ဖြစ်နေတော့အင်ဂျီရာ uniform ကမဝယ်နိုင်တော့ဘူးဖြစ်နေတယ်နော်အဲကြောင့်ကျွန်တော်နည်းနည်းတော့ဝန်နဲ့ပြုံးလိုက်တာပေါ့ကွာနော်နေရလာတဲ့ဆရာသမားတွေကိုတော့လက်ဆောင်တွေတော့ပေးချင်တာပေါ့တိုးတော်လည်းပဲ uniform အင်ဂျီမရတော့လည်းပဲ uniform စာအုပ်တောက်တော့လက်ဆောင်ပေးထားပါတယ်ဒါပူပြီးတာမှုရှိပါတယ်နော်ဒါကိုကောင်းကောင်းဖတ်ပေးပါ stewardship စာအုပ်ဘန္တာစုစာအုပ်ကိုကျန်တို့ခရီးတော်ရင်းနဲ့လည်းပဲအိတ်ဆောင်ထဲမှာထည့်လို့ရအောင်ဖတ်လို့ရအောင်
ကျွန်တော်ထည့်ထားတာဖြစ်ပါတယ်ရက်အလုပ်ထားတာဖြစ်ပါတယ်တချို့ကတော့နေမှာကျွန်တော်တင်တန်းပေးတုန်းကရထားပြီးသားတို့လည်းရှိကောင်းရှိမှာပါတချို့ကတော့မရသေးဘူးဒါပေမဲ့ဒါပြန်ဖတ်ပါဖတ်ပေးပါဆရာသမားတွေပြောခဲ့တဲ့အရာတွေဒီထဲဟာတွေပါပဲဒီထဲဟာတွေပါပဲဒါကိုကောင်းကောင်းဖတ်ပေးဖို့ဖြစ်ပါတယ် Thank you very much Pastor Kowal Pastor Kowal ကျေးဇူးတင်ပါတယ် He's planning to retire this year but he's still very ဒီနေ့တော့အနားယူမယ်ပြောတယ်ဒါပေမဲ့တက်ကြွနေတော့မယ် Okay responsibility and accountability တာဝန်ယူမှုနဲ့တာဝန်ခံမှုဆိုတဲ့အကြောင်းလေးကိုနည်းနည်းပြောချင်ပါတယ် So then men ought to regard us as servants of Christ ဘုရားသခင်ရဲ့အစီခံဖြစ်တဲ့ကျွန်တော်တို့အနေနဲ့ဘာတွေလှုပ်ဆောင်ရမလဲဆိုတော့ Now it is required that those who have been given a trust must prove faithful ယုံကြည်မှုတည်ဆောက်ထားခြင်းကိုခံယူရတဲ့လူတွေအားလုံးကသစ္စာရှိကြောင်းသက်သေပြဖို့လိုပါတယ် Okay, we are not owners, we are only stewards. ကျွန်တော်တို့ကပိုင်ရှင်မဟုတ်ဘူးကျွန်တော်တို့ကထိန်းသိမ်းထားတဲ့ပုဂ္ဂိုလ်တွေပဲဖြစ်ပါတယ် So if we are stewards, what is our responsibility and accountability? ကျွန်တော်တို့ထိန်းသိမ်းရမယ့်တာဝန်ဖြစ်တဲ့ခါကျတော့ကျွန်တော်တို့ရဲ့တာဝန်ယူမှုကဘာလဲကျွန်တော်တို့ရဲ့တာဝန်ခံမှုကဘာလဲ I underline there, we need to be trusted. အောက်မှာမြင်းချောင်းတားထားပြီးတဲ့ယုံကြည်စိတ်ချရတဲ့ပုဂ္ဂိုလ်တွေဖြစ်ဖို့ People who can be trusted. ကျွန်တော်တို့အားလုံးကယုံကြည်စိတ်ချရတဲ့သူတွေဖြစ်ဖို့ When we talk about trust, ကျွန်တော်တို့ယုံကြည်မှုကိုပြောတဲ့အခါမှာ it is the cornerstone of all relationship. ကျွန်တော်တို့တယောက်တစ်ယောက်ဆက်ဆံမှုရဲ့မှတ်တိုင်တစ်ခုပဲဖြစ်ပါတယ် In business, if you have a partner, ကျွန်တော်တို့မှာအလုပ်ဖို့ဆောင်ဘက်တွေရှိမယ်ဆိုရင်စီးပွားရေးလုပ်ငန်းမှာ both of you can trust each other. တယောက်နဲ့တယောက်ယုံကြည်စိတ်ချမှုရှိဖို့အင်မတန်မှအရေးကြီးတယ် If you don't trust each other, တယောက်နဲ့တယောက်မယုံကြည်ဘူးဆိုရင် your business will fail. ကျွန်တော်တို့စီးပွားရေးလုပ်ငန်းကျရှုံးမှာဖြစ်ပါတယ် Now, even in our, marriage relationship, ကျွန်တော်တို့အိမ်တော်တဲ့ဘဝမှာတော့မှ if husband and wife do not trust each other, ယောက်ျားနဲ့မိန်းမတယောက်နဲ့တယောက်မယုံကြည်ဘူးဆိုရင် you will not be happy. ကျွန်တော်တို့ပျော်ရွှင်တဲ့အိမ်တော်တစ်ခုဖြစ်လာနိုင်မှာမဟုတ်ဘူး Your relationship will not be till death do us part, ကျွန်တော်တို့ဒီဆက်ဆံရေးကလည်းပြောင်းလဲသွားနိုင်တယ်ကွဲကွာသွားနိုင်တယ် but you will have divorce. မကြခင်မှာတော့အိမ်တော်ကွဲတာဖြစ်လာနိုင်တယ် Oh, that is what is happening in the US. အမေရိကန်ပြည်ထောင်စုမှာဖြစ်ပေါ်နေတာဒါတွေပါပဲ In Myanmar, do you have also divorce? မြန်မာပြည်မှာအိမ်တော်ကွဲတာရှိပါလားတဲ့ You have? ရှိသလားတဲ့ You have? ရှိသလား For Adventists, do we have divorce? ဘသူကအခြေအနေပုံများလဲတဲ့ So that is much better than the others. တခြားနိုင်ငံတွေဆိုင်တော့ကျွန်တော် Again, that is what makes us different. ကျွန်တော်ဘာကြောင့်အဲ့လိုဖြစ်ရတာလဲ If husband and wife here in Myanmar, can easily get divorced, လောလောကူနဲ့ကွဲကွာကြလားတဲ့ခွဲကြသလားတဲ့အိမ်တော်ကွဲ the standard for Adventists is till death do us part. တတမန်နေဘုရင်ရဲ့စံချိန်ကတော့တည်တဲ့အထိပေါင်းသင်းကြဖို့ပဲတဲ့ How many here are married? အိမ်တော်ကြပြီးသားလူဘယ်နှယောက်ရှိလဲအိမ်တော်ရှင် Many are married. အများကြီးရှိတယ် Let me see the faces of those who are married. Well, is you smiling? အားလုံးတော့ပြုံးမျက်နှာတွေ့ Happy? ကြတယ်ပျော်ရွှင်ကြတယ်ထင်ရတယ် You look happy. You look happy. အားလုံးကြည့်ရတာပျော်ရွှင်ကြပါ So တယ် in other words, you are happy in your married life. အိမ်တော်တဲ့ဘဝမှာပျော်ရွှင်ကြတယ်လို့ထင်ပါတယ် So why you are happy? Because you trust each other as husband and wife. ဘာကြောင့်ပျော်ရွှင်ကြလဲဆိုတော့ကျွန်တော်တို့ဇနီးခင်မနှစ်ယောက်လုံးကိုယ့်ကိုယ်ယုံကြည်စိတ်ချမှုအပြည့်ရှိတယ် So even when it comes to money, you can trust your husband, you can trust your wife. ငွေနဲ့ပတ်သက်လို့လည်းယောက်ျားမိန်းမတယောက်ကိုတယောက်ယုံကြည်စိတ်ချကြတယ် So as stewards, the owner in particular should be able to trust us.
ဘန္နာဇိုးအနေနဲ့ပိုင်ရှင်ဖျားရှင်ကကျွန်တော်တို့ယုံကြည်စိတ်ချဖို့အရေးကြီးပါတယ် And we can prove ourselves to be faithful. သစ္စာရှိတဲ့ဘန္နာဇိုးဖြစ်ဖို့အတွက်ကျွန်တော်တို့သက်သေပြဖို့လိုပါတယ် We were in Taipei last week. ပြီးခဲ့တဲ့လတော့ဆရာတရုတ်နိုင်ငံတိုက်ပေကိုမှရှိတယ် And with my family, and so we went there only as tourists, so only 3 days. So, we wanted to visit places, so we have to go fast. 3 ရက်ကြာမိသားစုနဲ့တူအချိန်ဖြုံးပြီးတော့နော်သွားပြီးတော့အဲ့မှာလဲပတ်ခဲ့တယ် So, at first we took the train, ပထမဆုံးယထာအစစီးတယ် but the train goes through the subway. မိသားဆိုလို့ရှိရင်အောက်မြေအောက်လိုင်းကနေသွားတယ် You cannot see anything under the subway, Pastor Michan, always dark there. မြေအောက်လိုင်းထဲမှာသွားတော့ဘာမှမမြင်ရတော့ဘေးမှာ So it's not nice, very fast, but you cannot see anything. တအားမြင်တယ်ရှုခင်ဘာမှမမြင်ရဘူး So we decided to take the public bus. အဲ့နဲ့ဘတ်စကားနဲ့သွားဖို့တဲ့ဆုံးဖြတ်တယ် No taxi, because taxi is very expensive. တက်ဆီလည်းမငှားနိုင်ဘူးဈေးကြီးတယ် Public bus only cheaper. ဘတ်စကားဈေးသက်သာတာဟုတ် Now when we take the bus, ဘတ်စကားကိုစီးတယ် we found out that you have to pay by, there's in front of the driver, there's a box where you drop the coin. ရင်မောင်းဘေးမှာဆိုလို့ရှိရင်ပတ်စံထည့်တဲ့ဘုံလေးပဲထားရတယ် How much do you pay depends on the distance where you're going. အကွာအဝေးကိုကြည့်ပြီးတော့ဘယ်လောက်ပေးရမလဲဆိုတာရေးထားတယ် So there's a list of how much အမှတ်သားလေးပေးထားတော့ဘယ်လောက်ပေးရမလဲဆိုတာသူအဲ့မှာကတ်ထားတယ် from here to another tourist place, $30 Taiwan. ဒီနေရာနေဟိုလေပတ်မနေရာအထိ30ပေးရမယ် A little further, $40. နည်းနည်းဝေးမယ်ဆိုရင်40ပေးရမယ် Furthermore, $50. တအားဝေးမယ်ဆိုရင်50ပေးရမယ်စသဖြင့် So when you got on the bus, you drop your payment there. ဘတ်စကားပေါ်တက်တဲ့ခါကျရင်အဲ့ဒီဘုံတွေကိုပတ်စံထည့်လိုက်အောင်ပဲ But I noticed that the driver does not, count how much. ရင်မောင်းကဂယုတော်မဆိုင်ဘူးဘယ်လောက်ပေးလဲဆိုတာသူရည်တောင်းမြည်ယူ So the payment depends on your honesty. ဘယ်လောက်ပေးရမလဲဆိုတာကိုယ့်ရဲ့ယူသားမှုပေါ်မှာပဲမူတည်တယ် So I remember in the Philippines, ဖိလစ်ပိုင်နိုင်ငံမှာတော့သူသတိရတယ်တဲ့ our public in Manila, you take the jeepney, ဂျစ်နီဆိုတဲ့ဟိုကားလေးဘတ်စကားသေးသေးလေးစီးရတယ် and you just pass on your money to the driver. ဒရိုင်ဘာကိုပတ်စံအဲ့လိုတစ်ဆင့်ဆင့်ပေးရ No conductor, giving you ticket and then collecting ပတ် how စံ much. လိုက်ကောက်တဲ့လက်မှတ်ရောင်းမပါဘူးဘယ်လောက်ပေးလဲဆိုတာ So sometimes people are not paying တခါလေလူတွေကမပေးဘူးတဲ့ဘတ်စကားက because nobody knows whether you have paid already. ဘယ်သူမှမသိဘူးပတ်စံပေးလားမပေးလားဆိုတာဘယ်သူမှ So မ in သိဘူး Taiwan, I was thinking, I think this is not good if it's in the Philippines. ဒီဘတ်စကားစီးဖို့မျိုးတော့ဖိလစ်ပိုင်မှာဆိုတော့သိမကောင်းတဲ့ In other words, many people in the Philippines are not honest. ဖိလစ်ပိုင်မှာနိုင်ငံမှာလူတော်များများတော့သစ္ To စာ tell မရှိ you ဘူး frankly,ဒါ they're ပုံမှန် not လေးပြောပြ honest. တာတဲ့ဘူယိုသားပြောပြတာ Simple things as paying for your bus or jeepney fare, people are trying to outsmart each other. ဘတ်စကားကတေးသေးမွားမွားလေးပေးရတာတဲ့အသေးမွားလေးတော့မယူသားကြဘူးတဲ့ But I think in Taiwan, they are very honest. တိုင်ဝမ်မှာရှိတဲ့လူတွေကြတော့အင်မတန်မှယူသားကြတာတွေ့ရတယ် Because nobody, the driver is not, looking. ရင်မောင်းကကြည့်တော့မကြည့်ဘူးဒီလိုပဲလူတွေထည့်သွားကြတယ် The driver doesn't count your money. ဒရိုင်ဘာကြည့်တော့မကြည့်ဘူးဘယ်လောက်ပေးလဲဆိုတာ So are we honest as Christian stewards? ခရိယန်ဘန္နာဇိုးအနေနဲ့ကျွန်တော်တို့သစ္စာရှိရလား So that is here. ဒီမှာတွေ့ရ The တယ် responsibility and accountability is we must prove faithful. တာဝန်ယူမှုနဲ့သစ္စာရှိမှုကကျွန်တော်တို့ရဲ့ဘုရားသခင်စီကိုပြရမှာဖြစ်ပါတယ် Faithfulness is the measuring stick. သစ္စာရှိမှုဆိုတာကျွန်တော်တို့ဘန္နာဇိုးတိုင်းထွာတဲ့ပေတံပဲဖြစ်ပါတယ်
it's not actually how much you give, ဘလောက်ကိုပေးလဲဆိုတာမဟုတ်ဘူး but whether you are faithful in giving. သစ္စာရှိစွာပေးကမ်းခြင်းဟာကျွန်တော်တို့တိုင်းတာတဲ့ပေးတယ်ဖြစ်ပါတယ် Now, we mentioned about 10 times better. ကျွန်တော်တို့ဆယ်ဆကောင်းကြီးမင်္ဂလာအကြောင်းပြောပြီးပြီ So, in the parable, ဘုရားရှင်ရဲ့ဥပမာထဲမှာ the servant who was given 1 and returned 10, စေခံကိုတကြပေးတယ်ဆယ်ဆပြန်ပြီးတော့ပြန်အပ်တယ်သခင်ကို what is the commendation of the master? သခင်ကဘာပြောသလဲ Come, well done, thou good and faithful servant. သစ္စာရှိသောအစေခံဆိုပြီးတော့ပြောတာကိုတွေ့ရ See the word there, remember the word there. Come, you faithful servant, enter thou into the joy of your Lord. သစ္စာရှိတဲ့အစေခံဘုရားရှင်ရဲ့အိမ်ကိုဝင်ဖို့အတွက်ပြောပါတယ် In other words, the master was like, clapping his hand. Excellent, very good. သခင်ကတော့အင်မတန်မှကောင်းတယ်လက်ခုပ်တီးမှာပဲစိတ်ထဲမှာတော့ Now, in the parable, there's also one who gave and returned how many times? နောက်တစ်ယောက်ကဘယ်လောက်ပြန်ပေးလဲ 5 times. ငါးဆပြန်ပေးတယ် 5 times. ငါးဆပြန်ပေးတယ် Oh, who is better? 10 times or 5 times? ဘယ်သူကပိုတော်လဲတဲ့ဆယ်ဆနဲ့ငါးဆ Which is better? The 10 times, the servant who gave 10 times, or ဆယ်ဆလားငါးဆလား the servant who gave 5 times? ငါးဆနဲ့ဆယ်ဆဆိုဘယ်အကောင်းလဲတဲ့ Huh? 10 times? တစ်ဆယ်လား 10 times or the what? The 5 times only? Our answer will be the response of the master. ကျွန်တော်တို့အဖြေကတော့သခင်ကိုဘယ်လောက်ပြန်ပေးခြင်းလဲဆိုတော့မူ The response of the master is, well done, thou good and faithful servant, enter thou into the joy of your Lord. သခင်ရဲ့အဖြေကတော့သစ္စာရှိတဲ့အစေခံ You will notice that the commendation is just the same. သခင်ကပြောတာအတူတူပဲငါးဆပြန်ပေးတယ်ဆယ်ဆပြန်ပေးတယ် There's no difference. ဘာမှကွာခြားချက်မရှိဘူး So, in other words, the master was equally clapping his hands and say, excellent servant. သဘောကတော့အင်မတန်မှကောင်းတဲ့အစေခံတွေဖြစ်တယ်သခင်ကိုငါးဆပြန်ပေးကြတယ်ဆယ်ဆပြန်ပေးကြတယ် Now, how comes 5 times, 10 times, the other one 10 times, the other one is 5 times? ဘာကြောင့်မလို့ငါးဆတို့ဆယ်ဆတို့ကွာနေရတာလဲ Why? What is the measurement of the Lord? ဘုရားသခင်ရဲ့တိုင်းတောင်မှုကဘာလဲဘုရားသခင်ရဲ့ပေတန်းကဘာလဲ Huh? Our talent and capacity? What does the text says? တမန်ကျမ်းစာထဲမှာတော့ဘာပြောသလဲဆိုတော့ Faithfulness. သစ္စာရှိမှု That's the final measurement. သစ္စာရှိမှုဆိုတာဘုရားသခင်ရဲ့ပေတန်းပဲဖြစ်ပါတယ် How are you faithful? ကျွန်တော်တို့ဘုရားပေါ်မှာဘယ်လောက်သစ္စာရှိကြပါသလဲ Oh, many times for us we measure it by the quantity, တခါလေကျွန်တော်တို့အည်အတွက်နဲ့ပဲတိုင်းတာကြတယ် not the quality. အည်အသွေးအည်အချင်းကိုမပြောကြဘူး Even in baptism, တခါလေနှစ်ချင်းခံတာလည်းအဲ့လိုပဲတဲ့ that's what our measurement, right? နှစ်ချင်းခံတာကျွန်တော်တို့ရဲ့ပေတန်းပဲနှစ်ချင်းများများခံရင်ပေတန်းကောင်းတာပဲတဲ့ A pastor who can baptize more နှစ်ချင်းများများခံတဲ့တရားဟောဆရာကတော့နှစ်ချင်းများပေးတဲ့တရားဟောဆရာ is better than a pastor who can baptize less. နှစ်ချင်းခံတဲ့လူမရှိတဲ့တရားဟောဆရာတဲ့ပိုကောင်းတယ်လို့မျိုးဖြစ်နေတယ် Right? Do you understand? Yeah, that is mostly our measurement. We measure it by the quantity. ဒါလူသားတွေကအည်အတွက်နဲ့တိုင်းတာခြင်းပဲဖြစ်ပါတယ် But the measurement of the Lord as far as our stewardship is concerned, the measuring stick
is our faithfulness. ဘန်ဇာဇိုးနဲ့ပတ်သက်လို့ဘုရားသခင်တိုင်းတာတဲ့ပေတံကတော့တစ္ဆာရှိမှုဆိုတဲ့အရာတစ်ခုပဲ So, if people in America can give $1,000, အမေရိကန်နိုင်ငံကလူကဒေါ်လာ1000လှူဒန်းနိုင်ရင် and our brethren in Myanmar can give only 1,000 chats, မြန်မာနိုင်ငံကလူက1000ကျပ်ပဲလှူနိုင်တယ်ဆိုပါစို့ who is better? ဘယ်သူကပိုသားလဲတဲ့ဘယ်သူကပိုကောင်းလဲတဲ့ဘုရားသခင်ရှေ့မှာ Our brethren in the US or our brethren in Myanmar? US ကဒေါ်လာ1000ပေးတဲ့လူကပိုကောင်းလားမြန်မာပြည်ကငွေ1000ပေးတဲ့လူကပိုကောင်းလား $1,000, 1,000 chats. Same? တူတူပဲတဲ့ဆရာအောင်ဝဲတော့မှာပြောတူတူပဲတဲ့ The answer will be on depending on how faithful are we. အဖြေကတော့ဘယ်လောက်သစ္စာရှိတယ်လဲဆိုတဲ့အပေါ်မှာပဲမူတည်ပါတယ် Remember the parable also of Jesus. ခရစ်တော်ရဲ့ဥပမာပြခဲ့တဲ့အရာကိုကြည့်ရအောင် There were two whom he observed giving their offering. အလူငွေပေးတဲ့အရာနှစ်ခုကိုခရစ်တော်ကနမူနာပြခဲ့တယ် The rich man and the widow. မုတ်ဆိုးမနဲ့တထေးဘလို့အလူငွေပေးကြတယ်လဲ The rich man gave plenty. ချမ်းသာတဲ့လူကတော့အလူငွေအများကြီးပေးတယ် You can hear the sound. အများကြီးပေးတယ် Plenty. အများကြီးပဲ But here's an old widow. မုတ်ဆိုးမအိုတယောက်ကတော့ Giving only one, what is that in the word? ကွိုင်း One mite. တင်းကားလေး The widow's mite. နော်မုတ်ဆိုးမပေးတဲ့အလူကနှစ်ပြားလေးပဲ But what was the commendation of Jesus? အဲ့ဒါနဲ့ပတ်သက်လို့ခရစ်တော်ကဘာပြောတယ်လဲ The rich man is better or the widow? မုတ်ဆိုးမပိုသားသလားချမ်းသာတဲ့လူကပိုသားသလား The widow's mite. မုတ်ဆိုးမလှူတဲ့အလူကပိုပြီးတော့ကောင်းပါတယ် Because the rich man he gave according to his abundance. ချမ်းသာတဲ့လူကတော့သူစေတနာရှိတာကိုသူပေးပါတယ် But the widow gave her all out of her poverty. မုတ်ဆိုးမကတော့သူ့မှာရှိတဲ့အရာအားလုံးကိုသူကလှူခဲ့တယ်ဆိုတာတွေ့ရပါတယ် So you can see the faithfulness there ကျွန်တော်တို့အဲ့ဒီအဖြစ်ပြက်မှာသစ္စာရှိမှုကဘယ်ဟာလဲဆိုတော့ of ကျွန်တော် these တွေ့ရ two တယ် givers. ကျွန်တော်တို့ပေးကမ်းတဲ့လူနှစ်ယောက်ချင်းတူတူဘယ်သူကပိုသစ္စာရှိလဲကျွန်တော်တို့တွေ့ရတယ် So these are the example of faithfulness that you can, that is the evidence of what the Lord requires each one of us. ဘုရားသခင်ကျွန်တော်တို့စီကလိုအပ်တဲ့သစ္စာရှိမှုပုံစံကဘယ်လိုလဲဆိုတော့အဲ့ဒီနှစ်ခုကိုကြည့်နေ Important တယ် thing is we are faithful. အရေးကြီးတာကတော့ကျွန်တော်တို့သစ္စာရှိဖို့လို We are faithful. ကျွန်တော်တို့အားလုံးသစ္စာရှိဖို့လိုပါတယ် So God first. ဘုရားသခင်ကိုပထမနေရာမှာထားဖို့ဖြစ်ပါတယ် In Proverbs 16:3-9, commit to the Lord whatever you do, and your plans will succeed. သုတ်တန်ချမ်းခန်းကြီး16အငယ်3ကနေ9မှာကျွန်တော်တို့ရဲ့အစီအစဉ်တွေအတွက်ဘုရားသခင်စီမှာအနံမယ်ဆိုလို့ရှိရင် I tell you, brothers and sisters, 10 times is not impossible. ဆေဆတိုးပွားဖို့ဆိုတာမဖြစ်နိုင်ဘူးဆိုတာမရှိဘူး So whatever is your goal, your New Year's resolution as far as stewardship, your plans. Say that's plans. We have to plan. နေ့တစ်မှာကျွန်တော်တို့အစီအစဉ်တွေဆွဲကြတယ်ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေကိုပြည့်စုံနိုင်ဖို့အတွက်ဘုရားသခင်စီမှာကျွန်တော်တို့စီစဉ်ဖို့လိုပါတယ် You want to succeed. You want to be faithful. သစ္စာရှိဖို့အတွက်အောင်မြင်ဖို့အတွက်ဖြစ်ပါတယ် What you do is commit it to the Lord. ဘုရားသခင်စီမှာအရာအားလုံးကအနံလိုက်ပါ Why do we have to commit it to the Lord? ဘာကြောင့်ကျွန်တော်တို့ဘုရားကိုအပ်ဖို့လိုတယ်အကုန်လုံး Because He is the owner. He is not just our partner. He is really the owner.
သူကအရာအားလုံးပိုင်ဆိုင်တဲ့ပိုင်ရှင်ဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့အနှံဖို့လိုပါတယ် So the best thing that we can do is consult our partner, the owner of whatever, resources he has given us as stewards. ဘုရားရှင်ပေးထားတဲ့အရင်းမြစ်တွေအားလုံးဘုရားရှင်နဲ့တိုင်ပင်ပြီးတော့ဘုရားရှင်စီမှာဆက်ကပ်အနှံကြဖို့ဖြစ်ပါတယ် In his heart, a man plans his course. ဘုရားသခင်ရဲ့ပေးကမ်းကောင်းကြီးမင်္ဂလာကိုကျွန်တော်တို့ပြန်ပြီးတော့အနှံကြဖို့ဖြစ်တယ် Oftentimes we have our own plans. တခါလေကျွန်တော်တို့အစီအစဉ်အတိုင်းပဲကျွန်တော်တို့ပေးကြတယ် But the safest thing is, yes, we plan, but we have to consult whether it is God's will or not. ဘုရားသခင်အလိုကျဖြစ်တဲ့အစီအစဉ်မျိုးကိုကျွန်တော်တို့ဆုံးဖြတ်စီစဉ်ကြဖို့ဖြစ်ပါတယ် God's will is different from what we desire in our life. ဘုရားသခင်ရဲ့အလိုကကျွန်တော်တို့လူသားတွေရဲ့အလိုနဲ့မတူဘူး Last Sabbath, I was with our Adventist policemen in the Philippines. ဖိလစ်ပိုင်နိုင်ငံမှာပြီးခဲ့တဲ့စနေနေ့ကဆရာသူမိတ်ဆွေစနေသင်းရေးအရာရှိတယောက်နဲ့တူရှိတယ်တဲ့ Oh, we have many Adventists in the police force in the Philippines. ဖိလစ်ပိုင်နိုင်ငံမှာရဲစနေသင်းအများကြီးရှိတယ်တဲ့ So, these police officers, they have power ရဲတွေကတော့အာဏာရှိတာပေါ့နော် because they have, their guns. သူတို့မှလက်နက်တွေလည်းကင်ခွင့်ရှိတယ် So sometimes we are scared of the police ကျွန်တော်တို့ကရဲတွေ့ပြီဆိုရင်ကြောက်ကြတယ်ပါဖိလစ်ပိုင် because they have their guns. သူတို့မှတနက်လည်းရှိတယ်လုံခြုံရေးရ So when you have power, sometimes, you are thinking you can do whatever you want. အာဏာရှိတဲ့လူတွေကကိုယ့်ကိုယ်ထင်တယ်တွေးတာတော့ငါလှုပ်ချင်တာလှုပ်လို့ရတယ် But the same principle in stewardship, the opportunity, the power, is given to you is only given to you. It's coming from the Lord. ဘုရားသခင်ကကျွန်တော်တို့အဲ့ဒီ power တွေအာဏာတွေကိုခဏပေးထားတယ်ဆိုတာသိဖို့လိုတယ်ဘုရားစီကလာတဲ့အာဏာပဲဖြစ်တယ် And so I asked them, why do you, of all, professions, why did you choose to be a police? သူ့မေးတယ်မင်းဘာလို့လှုပ်ရှားတယ်အများကြီးရှိတယ်ကြတာဒီရဲအလုပ်ကိုမင်းရွေးရတာလဲ We have now an Adventist police officer who is very famous already in the Philippines. ဖိလစ်ပိုင်မှာနာမည်ကြီးစနေသင်းရဲအရာရှိလည်းရှိတယ် His name is Police Colonel Joby Espinido. You can Google that. Joby Fernandez လို့ခေါ်မှတယ် Joby Espinido. ရဲဘုံမူကြီးပေါ့ Why he became very famous? Because he was just an ordinary police, but in the war against drugs. မူကြီးစေဝါနှိမ်နေမှာသူအင်မတန်မှနာမည်ရတယ် You have a problem here with drugs also? မြန်မာနိုင်ငံမှာဟောတဲ့မူကြီးစေဝါနဲ့ပတ်သက်လို့ပြဿနာရှိ It's လား everywhere. It's everywhere. I know there are drugs also here က in မ္ဘာမှာတော့နေရာတ Myanmar. ကာပဲရှိပါတယ်တဲ့မူကြီးစေဝါပြဿနာ And this police officer, အဲ့ဒီရဲမူကြီးက even those drug lords, they're very powerful already. မူကြီးစေဝါဂိုင်းကောင်းဆောင်တွေကိုသူ He is able to catch them. ဖမ်းနိုင်ခဲ့တယ် And unfortunately, some of them die because they fight back. မူကြီးစေဝါနေနေစစ်တိုက်ပွဲတွေဖြစ်ခဲ့တဲ့လူတချို့လည်းသေတာပေါ့ And our Adventist police officer, he is sharp shooter. သူကအဲ့မှာတိုက်ပွဲဝင်ခဲ့ရတာပေါ့နော် His testimony is every time they have, special operation to catch these drug lords, အထူးစစ်စင်ရေးတွေလုပ်တိုင်းသူ့ကိုခေါ်တယ်အဲ့ဒီရဲမူကြီးကို he fast အဲ့မှာသူအဲ့လိုမလုပ်ခင်မှာသူအမြဲဆုတောင်း and တယ် pray. ဆုတောင်းတယ်အစာရှောင်ပြီးတော့ဆုတောင်းတယ်တဲ့သူလောက်ရမှာမို့လို့ And the reason he attributes his accomplishment, it's all because of his trust in the Lord. ဘုရားကိုယုံကြည်ပြီးတော့အစာရှောင်ဆုတောင်းတဲ့ခါမှာသူ့ရဲ့လှုပ်ရှားမှုတွေလှုပ်ဆောင်မှုတွေအောင်မြင်တယ် Sometimes we look at police, it's not a good profession because they're killing. ရဲအကြောင်းပြောတဲ့ခါကျရင်ဒီရဲတွေကတော့မကောင်းပါဘူးသူများ They're killing bad guys, not good guys. သူတို့ပြောကြတာပေါ့နော်မကောင်းတဲ့လူ But, we don't go into this discussion here as to whether that is, correct for a Christian, Adventist Christian or not. But that's how the Lord appointed them to be,
the work. ဘုရားရှင်ကသူ့ကိုအဲ့ဒီအလုပ်မှာအလုပ်လုပ်ဖို့အတွက်နော်တာဝန်ပေးခဲ့တယ်လို့ယူဆပါတယ် Well, so see, he is, even pastors, even you cannot be famous, but he is famous. But because of his influence and his reputation, it adds to the credibility and relevance of Adventists. သူ့ရဲ့လှုပ်ဆောင်မှုနဲ့သူ့ရဲ့စွမ်းဆောင်ရည်ကြောင့် advantage စနေသင်းတွေကိုသူများပို့ပြီးတော့ယုံကြည်စိတ်ချမှုရှိလာတယ် Because he is a police officer who can be trusted, သူကရဲအရာရှိပဲသူ့ကိုယုံကြည်ကိုးစားလို့ရတယ်ဆိုပြီးတော့ faithful to his responsibility. တာဝန်ပေါ်မှာသစ္စာရှိတဲ့ရဲမှုကြီးတစ်ယောက်ဖြစ်တယ် So even our president, သူတို့ရဲ့သမ္မတကိုယ်တိုင်က we will always praise him. သူအမြဲတမ်းချီးကျူးတယ်ရဲမှုကြီးကို The people praise him, လူတွေအားလုံးကသူ့ကိုချီးကျူးကြတယ် not really because he is an Adventist, but because of what he has accomplished. သူစနေသင်းဖြစ်လို့မဟုတ်ဘူးသူရဲအရာရှိတစ်ယောက်နဲ့သစ္စာရှိလို့ But when the people learn that he is Adventist, သူစနေသင်းဖြစ်တယ်လို့သိလာတဲ့အခါမှာ and that's when the people, ask, who are these Adventists? မေးရတယ်စနေသင်းဆိုတာဘယ်လိုလူတွေလဲ And so they learn, oh, these Adventists are Christians, and they are the one who go, they believe in God, and they are people who really are faithful to their God. စနေသင်းကဘယ်သူတွေလဲအော်သူတို့ကခရစ်ယာန်တွေပဲဖြစ်တယ်သူတို့ကဘုရားရှင်စီမှာသစ္စာရှိတယ်အဲ့လို So we have many plans in our life. We wanted to do this, we wanted to do that, we wanted to accomplish something. But remember, we have to commit it to the Lord for it to be successful. ကျွန်တော်တို့အောင်မြင်ဖို့အတွက်ဘဝရဲ့အစီအစဉ်တွေအများကြီးချမှတ်တဲ့အခါမှာ So ဘုရား God ရှင်ကို first. ဘုရားသခင်ကိုပထမနေရာထားဖို့လိုတယ် Not us. ကျွန်တော်တို့ကိုပထမနေရာထားဖို့မဟုတ်ပါဘူး So that is walking in partnership with God. ဘုရားရှင်နဲ့မိသားရပြုပြီးတော့အသက်တာကိုရှောက်လန်းဖို့ဖြစ်ပါတယ် Again, the kingdom will be like a man going on a journey who called his servants and entrusted them his property to them. ကောင်းကင်နိုင်ငံသွားတဲ့လမ်းမှာကျွန်တော်တို့တွေ့ကြုံရမယ်ဖြစ်တယ်တော့အစီခံတွေအားလုံးကဘုရားရှင်ရဲ့ယုံကြည်စိတ်ချမှုကိုရနိုင်တဲ့လူတွေဖြစ်ဖို့ So this is similar to the parable in Luke. လူကာထဲမှာပြောပြထားတဲ့ဥပမာနဲ့ပုံသက်တွေနဲ့တူပါတယ် Whether this is the same parable that Jesus talked about, because here he gave only 4 and 2 and 1. ဘုရားရှင်ပေးသနာတဲ့မတူညီတဲ့အစွမ်းအစတွေအရင်းမြစ်တွေတစ်ဆနှစ်ဆလေးဆစသည်ဖြင့် The other in Luke is 10 and then 5 and 1. လူကာထဲမှာတော့10ဆ5ဆတစ်ဆစသည်ဖြင့် But the same principle. ကျွန်တော်တို့အခြေခံချက်ကအတူတူပဲဖြစ်ပါတယ် When he called the servant who was given 4, he came back and returned also 4. Double. ဘုရားခင်ပေးတယ်၄ခုပေးတယ်သူ့ရဲ့အစီကံဘုရား The ၄ servant ခုပြန်ပေးတယ် who was given 2, he came back also and returned 4. In other words, double. နှစ်ခုပေးတဲ့လူကလည်း၄ခုပြန်ပေးတယ်တဘောကနှစ်ဆပြန်ပေးတယ်သခင်ကို And they received the same commendation. Welcome, thou good and faithful servant, enter into the joy of your Lord. သခင်ကလည်းပြောတယ်သစ္စာရှိတဲ့အစီခံမင်းပြန်လှုပ်ဆောင်ခြင်းအတွက်မင်းသစ္စာရှိမှုပြတယ် But the last one came back and returned only 1. နောက်ဆုံးတရားဟောတော့ပြန်လာတယ်တစ်ခုပဲပြန်ပေးတယ် He was entrusted with 1. သူ့ကိုယုံကြည်စိတ်ချလို့ပေးထားတာဘယ်နှခုလဲ And he returned also 1. တစ်ခုပဲပေးထားတယ်အဲ့တစ်ခုပဲသူပြန်ပေးတယ် Is that faithfulness? သစ္စာရှိတယ်လို့လူတို့ပြောလို့ရမလား Maybe yes, because he did not use it for himself. သစ္စာရှိတယ်လို့တော့ပြောလို့ရပါတယ်သူ့အတွက်သူကိုကြိုးအတွက်မသုံးပြန်ပေးတယ် You give me this, keep this, and I will return it to you. Also the same thing. ကျွန်တော်တကြပေးတယ်ကျွန်တော်တကြပြန်ပေးတာပဲ So, good thing is I'm returning it back to you. မင်းပေးတာငါမင်းပြန်ပေးတယ်ပေါ့ဒီသဘောပဲ But what is the response from the Lord? သခင်ကဘာပြန်ပြောတယ်လဲ Throw this servant. ဒီအစီခံကိုမထားတော့နဲ့မောင်းထုတ်လိုက်တယ် He is not good. He is not faithful. သူသစ္စာမရှိဘူး
Because, again, one of the tests of the Lord on faithfulness is He wants whatever is entrusted to you to be, you have to do it and make good use of it. In other words, be productive. ဘုရားသခင်ပေးထားတဲ့အရာတွေအားလုံးကိုကျွန်တော်တို့ကထိမ့်သိမ့်ဖို့တင်မဟုတ်ဘူးအဲ့ဒါကိုအကျိုးရှိအောင်အသုံးချတတ်ဖို့ဖြစ်ပါတယ် Be productive. ကျွန်တော်တို့အကျိုးရှိအောင်ထုတ်လုပ်နိုင်ဖို့ဖြစ်ပါတယ် These are the general principles in our stewardship. ဒါကတော့ဘန္နာဇိုးလုပ်ငန်းရဲ့အခြေခံယူဆချက်ပဲဖြစ်ပါတယ် So, then, why did God appointed man as stewards of property? ဘုရားသခင်ကကျွန်တော်တို့ရှိတဲ့အရာတွေဘာကြောင့်မို့လို့ဘန္နာဇိုးအရာကိုခန့်ထားတယ်လဲလူတွေကို So, we can summarize this on these two responsibilities. ကျွန်တော်တို့ဒီနှစ်ခုအကျဉ်းချုပ်ကြည့်လို့ရပါတယ် First thing is you manage wisely. ဘုရားပေးရတဲ့အရာတွေအားလုံးကိုပညာရှိစွာစီမံခန့်ခွဲဖို့အရေးကြီးပါတယ် You have to take good care of whatever is entrusted to you. ဘုရားသခင်ယုံကြည်စွာပေးအပ်ထားတဲ့အရာတွေအားလုံးကိုကျွန်တော်တို့တိုးတက်အောင်ကြီးပွားအောင်လုပ်ဖို့လိုတယ်စီမံဖို့လိုတယ် The servant who was given one and returned one, did he took good care of whatever was entrusted to him? ဘုရားယုံလို့တစ်ခုပဲပေးထားတဲ့လူကိုတစ်ခုပဲဘုရားပြန်ပေးတယ်ဆိုတာဒါယုံကြည်စိတ်ချတဲ့လူတယောက်မဖြစ်နိုင်ဘူး The answer is, the one who was given only one and တစ်ချက် returned ပေးတယ် one. တစ်ချက်ဘုရားပြန်ပေးတယ်စိတ်ချယုံကြည်ရလားတဲ့ As far as care is concerned, did he took good care of the one talent given to him? ဘုရားပေးတဲ့အစွမ်းစားတစ်ခုတော့သူကောင်းထိန်းထားတယ် Yes. မှန်တယ် Yes, because the talent is still there. ဘုရားပေးထားတဲ့တစ်ခုတော့သူယူထားတယ် He was able to preserve it. သူထိန်းထားတာပဲရှိတယ် No reduction, no increase, no decrease. Preserved. ရော့လည်းမရော့သွားဘူးတိုးလည်းမတိုးလာဘူး But the last thing here, grow. နောက်ဆုံးချက်တစ်ချက်မှာကြည့်မယ်ဆိုလို့ရှိရင်ကြီးပွားတိုးတက်ဖို့ဆိုတဲ့အရာပါတယ် grow Is there growth in the talent given? သူ The ကြီးပွား answer တိုး is တက်လာ no. လား This is where he failed. အဲ့နေရာမှာ He သူကြာ was ဆုံးတာတွေ့ able ရတယ် to care and preserve it, but no growth. ဂယုစိုက်တယ်ကောင်းကောင်းမွန်ထိန်းထားတယ်တိုးတက်အောင်မလုပ်တတ်ဘူး So you are not a wise servant. Yes, Pastor. Decrease. So what is your answer? You answer it. ရော့သွားရင်ဟောတဲ့ဆရာအောင်မေးတယ် Are you managing wisely if the one talent becomes only one half? What do you think will be the commendation of the master? သခင်ကဘာပြောမလဲတဲ့ရော့သွားလို့ရှိရင် I think the master will not just throw you away, but he will feed you to the lions. အဲ့တော့ကို Huh? မောင်းတော့မထုတ်ဘူးထင်တယ် Yeah, because it's worse.ဆိုးတယ်တဲ့အဲ့ဒီအရာကတော့ The servant given one talent, he was able to return it. ပေးတာတစ်ချက်ပေးတာတစ်ခုပေးတာတစ်ခုပြန်ပေးလို့ရတယ်ဆိုတော့သိမဆိုး For me, that's okay. At အဲ့ least ဒါတော့ okay ပေါ့နော် I was able to get ဒါ back. မှမဖြစ်နဲ့ No income, no lose. ရှုံးလည်းမရှိဘူးအမြတ်လည်းမရှိဘူး Somebody borrowed money from you. You let him borrow 1,000 chats. He gave you 1,000 chats. Are you happy? ဘုရား1000ပေးတယ်ပြန်ပေးတယ်1000ပဲ Oh, at least he returned ပြန်ပေးတာပေါ့နော် the total amount. တလား No interest. အတိုးတော့မပေးဘူးပေါ့ But he returned only 500 chats. 1000ပေးပြီးတော့900ပဲပြန်ပေးသခင်ကို Will you be happy? ဘယ်လိုနေမလဲ You already helped him with the 1,000 chats. But then he give you 500 back. ဘာကြောင့်900ပဲပြန်ပေးရ Come တာ on. လဲ I think you will not let him borrow again. နောက်တစ်ခါချီးတော့မှာမဟုတ်ဘူးတဲ့ The next time he will come to you, please help me. Let me borrow 1,000 chats. နောက်တစ်ခါကျွန်တော်တို့ငွေ1000 Oh, no more, my friend, no more, because တော်ပြီမပေးတော့ဘူးတဲ့ you were not faithful.
သစ္စာမရှိတဲ့လူလို့ပဲပြောမှာပဲ No second time because you cannot trust that guy, you know. ဒုတိယကျရင်တော့သစ္စာမရှိတဲ့လူတွေကိုပေးမှာမဟုတ်တော့ပါဘူး How are we when we are borrowing money from somebody else? ကျွန်တော်တို့လူတစ်ယောက်စီကနေငွေချီးတဲ့ခါကျရင်လည်းအဲ့လိုဖြစ်မလား You know, there's a saying in the Philippines that when you borrow money, when it's time for paying, then people, the borrowers, you know, get sick. ဒါ They တော့ develop sickness. ငွေချီးတဲ့လူတွေတခါလေငွေချီးရတဲ့ခါကျရင်လည်းစိတ်ထဲကမကောင်းနေမကောင်းဖြစ်နေလို့ပဲ One of the sickness is the loss of memory. ဒါပါတော့အဲ့လူကသူမေ့သွားတယ် They cannot remember already. သူတို့ဘာမှမမှတ်မိတော့ဘူးပတ်စံတော့ချီးလိုက်တယ် Huh? Is it happening here also? ဒီမှာဖြစ်ဘူးလားတဲ့အဲ့လိုလူမျိုးရှိလာတယ်ငွေချီးလိုက်ပြီးတော့ I'll pay you the following month. ငါနောက်လာနေ့ကိုပြန်ဆက်မယ်လို့ပြောတာပဲတဲ့ 2 months, 3 months already passed. 2 လ 3 လကြာပြီးပြန်မပေးဘူး Oh, what's 1 month only and now 2 months, 3 months? ဒီလူကငါချီးတာတစ်လပဲတဲ့အခုတစ်လ 2 လရှိပြီတဲ့တခါမှငွေလည်းပြန်မပေးဘူးတဲ့ After 6 months, brother, you borrowed 1,000. Oh, is it? 6 လကြာတဲ့ခါကျတော့သွားပြောမယ်နင်ငါပတ်စံချီးတာ6 လရှိပြီဟုတ်လားတဲ့ I don't remember borrowing money from you. ငါသတိမရဘူးတဲ့နင်ငါပတ်စံချီးတာဟုတ်ရဲ့လားတဲ့ Come on, see, people, you know, develop amnesia or loss of memory. တချို့ကဟန်ဆောင်လိုက်တယ်လေဘာလို့ဆိုတော့သတိမေ့တယ်လို့ပါလို့ One sickness also is like also hearing. တခါလေနားကြားတာမကြားချင်အောင်ဆောင်တာရှိသေးတယ်တဲ့ They call them, they cannot hear already. သူတို့ဘယ်လိုပဲပြောသူတို့မကြားတော့ဘူးတဲ့ Another is, you know, like stiff neck. stiffness Stiff neck. Stiff You know, neck. you Ah, cannot le- only straight like that. Yeah. Stiff And neck. they will avoid seeing you looking at you straight. တဲ့ကြည့်လို့အကောင်းလှည့်လို့မရတော့ Do you have experienced that? After 2 months, he promised, and then, you know, ပတ်စံချီးပြီးတော့အဲ့လိုလုပ်ပြလိုက်တာပေါ့နော်နားမကြားတာတို့သတိမေ့တာတို့ amnesia ပါလို့ you meet him in your office, you cannot look straight to you. ရုံသွားတဲ့ခါကျရင်တက်တက်ပဲ You ကြည့် cannot လို့ feel like လှည့်လို့မ that. တာ You ဘူး cannot see you anymore. တက်တက်ပဲကြည့်ကြတော့ Stiff neck. stiff neck So, you borrow and you cannot remember. Those so are they some are of usually- the sickness that, you know, comes to you. So do not borrow money if you are not faithful. သက်စာမရှိတဲ့လူတွေအဲ့လိုလူမျိုးတွေဆိုရင်ဘယ်သူမှငွေထပ်ချီးမှာမဟုတ်ဘူး So that you will not get sick of amnesia, amnesia or deafness, deafness or stiff neck. a stiff neck Neck သူ should ပြော be. တယ်သိနားမလဲပါလေပင်တိတာတော့ဟိုသတိမေ့တာတော့ပါ So care, preserve, and grow. ဂယုစိုက်စာ3ပါတေချာထိန်းမှာကြီးပွားတိုး To တက် be a wise manager. ကျွန်တော်တို့ကပညာရှိတဲ့ And number 2 is always act for the best interest of the owner. ပိုင်ရှင်ရဲ့စိတ်ဝင်စားစရာအကောင်းဆုံးဖြစ်အောင်ကျွန်တော် So တို့လှုပ် that's ဆောင် why ဖြစ် you ပါတယ် have to consult the Lord. အဲ့တော့ဘုရားရှင်စီကအကြံဉာဏ်ရယူဖို့ Because if you trust only your own desire, your own plans, ကျွန်တော်တို့အစီအစဉ်ပဲကျွန်တော်တို့မိကိုမယ်ဆိုရင် sometimes it's not it's in conflict with the Lord's will. တခါလေဘုရားသခင်အလိုဆန္ဒနဲ့ဆန့်ကျင်မှုဖြစ်နိုင်တယ် Now you are only a steward. ကျွန်တော်တို့ကထိမ့်သိမ်းတဲ့လူပဲ You're not the owner. ပိုင်ရှင်မဟုတ်ဘူးအရာအလုံး So do not decide only by your own self. ကျွန်တော်တယောက်တည်းအတွက်ပဲမဆုံးဖြတ်ပါနဲ့ Always consult the Lord. ဘုရားရှင်ကိုအကြံဉာဏ်တောင်းပါ And if your desire is this way, ကျွန်တော်ဒီနည်းကိုဆုံးဖြတ်တယ်ဆိုလို့ရှိရင် but the Lord impresses you, this is my way. ဘုရားသခင်ရဲ့အစီအစဉ်ကတခြားလမ်းတစ်ခုဖြစ်တယ်ဆိုရင် For you to manage wisely whatever the Lord has entrusted to you, you act for the best interest of the owner. ဘုရားသခင်ပိုင်ရှင်ရဲ့စိတ်ဝင်စားမှုအတိုင်းကျွန်တော်တို့လှုပ်ဆောင်ကြဖို့ဖြစ်ပါတယ် Now, the good thing with our master, the owner, the Lord is
ပိုင်ရှင်ဘုရားသခင်ရဲ့အကောင်းဆုံးအချက်ကဘာလဲဆိုတော့ He promised to provide us abundantly ကျွယ်ဝစွာပေးမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ် in order to provide for ကျွန်တော်တို့ဘာအတွက်လဲဆိုတော့ only basic these three. ကျွန်တော်တို့ဒီအချက်၃ချက်ပေါ်မှာမူခံပြီးတော့ပဲပေးပါမယ် You have to provide for your family. နံပါတ်1မိသားစုအတွက်ကျွန်တော်တို့ထောက်ပံ့ဖို့ဖြစ်တယ် Whether you are single or married, တယောက်တည်းပဲဖြစ်ဖြစ်အိမ်အောင်ရှင်ပဲဖြစ်ဖြစ် we must always think of family. မိသားစုအတွက်ပထမဆုံးစဉ်းစားဖို့လိုပါတယ် That's the good thing with our culture. ကျွန်တော်ယဉ်ကျေးမှုရလည်းကောင်းပါတယ်ကျွန်တော်အာရှရဲ့ယဉ်ကျေးမှုကလည်းအဲ့တိုင်းပဲဖြစ်ပါတယ် We don't forget our family. မိသားစုကိုဘယ်တော့မှမမေ့ကြဘူး Some of us are working even outside of our country. တိုင်းပြည်ပြင်ဘက်ကိုသွားပြီးတော့အလုပ်လုပ်ကြတယ်တချို့တွေက You know, spend there and work hard there, အလုပ်ကြိုးစားတယ် but we are lonely. ခါလေထီးကြံတယ် But you know, we send all our money to back to our place with our family. ရတဲ့ငွေတွေအားလုံးကိုမိသားစုတိုင်းပြည်ကိုပြန်ပို့ပါတယ် In some culture, whenever they go, it's already on their own. တချို့ယဉ်ကျေးမှုမှာတော့အဲ့ဒါမျိုးမရှိဘူးကိုယ့်ကိုယ်သွားကိုယ့်ကိုယ်လှုပ်ကိုယ့်ကိုယ်စားကိုယ့်ကိုယ်ရှာပဲ My brother, take care of yourself. ကိုယ့်ကိုယ်ပဲဒီငါညီကိုလည်းကဂရုစိုက်စရာမလို Me, I will take care of myself. ငါအတွက်ပဲငါလှုပ်လို့မယ် We must be responsible of our own selves. ငါအတွက်ပဲငါတာဝန်ယူမယ်ဘယ်သူမှငါတာဝန်မယူဆိုတဲ့တွေ့မျိုး So, you know, always only on their own. ခါလေကိုပိုင်အတွက်ပဲလှုပ်လို့ကြတာ But the servants of the Lord, ဘုရားသခင်ရဲ့ stewards, စေကံတွေကတော့ဗန္နာစုကောင်းတွေကတော့ we should provide for our family. ကျွန်တော်တို့မိသားစုတွေအတွက်အထောက်ပံ့ဖြစ်ဖို့လိုပါတယ် And not only our family, မိသားစုအတွက်ပဲလား also for the needy. လိုအပ်တဲ့လူတွေအတွက်အကူအညီလိုတဲ့လူတွေအတွက်လည်းစဉ်းစားကြဖို့ဖြစ်တယ် The Lord says there will always be poor among you. ကျွန်တော်တို့ပတ်ဝန်းကျင်မှာဆိုလို့ရှိရင်ဆင်းရဲတဲ့လူတွေအများတန်းတွေ့နေမှာပဲလိုအပ်တဲ့လူတွေအများတွေ့နေမှာပဲ So that we can, you know, be faithful also in His plan or desire for us to be helpful to the needy. လိုအပ်တဲ့လူတွေဆင်းရဲတဲ့လူတွေအတွက်ကူညီဖို့ကလည်းဘုရားသခင်ရဲ့အစီအစဉ်တစ်ခုပဲ And lastly, နောက်ဆုံးတစ်ခုကတော့ we have a mission, we have a commission to spread the good news of salvation to all the world because Jesus is coming soon. ခရစ်တော်မကြခင်ကြွလာတော့မယ်ဆိုတဲ့ကောင်းသတင်းကိုဖြန့်ဖို့အတွက်ကျွန်တော်တို့မှာတာဝန်ရှိပါတယ် We are the end time church, a member of the end time church. This is the mission of the Seventh-day Adventist Church. Seventh Day Adventist ရဲ့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကအဲ့ဒါပါပဲမှုတော့ To spread the good news of salvation. ကယ်တင်ခြင်းသတင်းကောင်းကိုဝေငှဖို့ဖြစ်ပါတယ် We are blessed from darkness into this marvelous light. ကျွန်တော်တို့အမှောင်တုတွေကနေပြီးတော့ကျွန်တော်တို့ရုန်းကန်ထွက်လာပြီ And we should just not keep the blessings to ourselves. ကောင်းကြီးမင်္ဂလာတွေကိုကျွန်တော်တို့စီမှာပဲထားဖို့မဟုတ်ဘူး We should spread the good news to everyone. သတင်းကောင်းကိုလူတိုင်းကိုဖြန့်ချီဖို့အတွက်တာဝန်ရှိတယ် And we can do this collectively as the mission of the church. စီလုံးညီညာစွာနဲ့အမှုတော်ကိုပါဝင်ဆောင်ရွက်ကြဖို့ဖြစ်ပါတယ် And realistically, we can do this by TMI, total member involvement. Total member involvement ဆိုတဲ့အသင်းသားတွေအားလုံးပါဝင်ဖို့အတွက်လှုံ့ဆော်နိုင်ခြင်းဖြစ်ပါတယ် We have to provide for the mission of the church. ကျွန်တော်တို့အသင်းတော်မှာရှိတဲ့အမှုတော်လုပ်ငန်းအတွက်ပေးကမ်းကြဖို့ဖြစ်ပါတယ် And so this is the reason why we have this stewardship seminar and promotion, stewardship department of our church. ဒါကြောင့်မို့လို့အသင်းတော်မှာဆိုလို့ရှိရင်ဘန္နာဇိုးဌာနဆိုတာထားပါတယ်ဒီသာသနာလုပ်ငန်းအတွက် You know, the Lord owns everything. And why is it that, you know, He can provide? Why He ask from us? ဘုရားသခင်ကအကုန်လုံးပိုင်တာပဲအကုန်လုံးပေးနိုင်ပါတယ်ဘာကြောင့်မို့လို့ကျွန်တော်တို့စီကနေတဆင့်လိုချင်ရတာလဲ Because this is one of our responsibility, not just
enjoying the blessing, but we become responsible to provide for our family, for the needy, and for the mission of the church. ဘုရားရှင်ရဲ့ကောင်းကြီးမင်္ဂလာကိုရတာတခုပဲပျော်ရွှင်မှုတခုပဲပုံနဲ့သူများကိုပေးကမ်းပြီးတော့ပျော် Holistic ရွှင်မှုရ growth. နိုင်မှုဖြစ်ပါတယ် Holistic, we must grow holistically, ကျွန်တော်တို့ဘဲညီစွာဖွံ့ဖြိုးတိုးတက်ဖို့ဖြစ်ပါတယ် vertically and horizontally. အပေါ်ကိုလည်းတက်ဖို့ဘေးကိုလည်းတိုးချဲ့နိုင်ဖို့ So, now we'll review. I have presented this already. ဒါတော့ပြောထားပြီးပါပြီ Why do we have stewardship and we have plan giving and trust services? Stewardship ဘန္နာစိုးဌာနနဲ့ Again, ပေးကမ်းခြင်းဌာနဘာလို့နှစ်ခုရှိရလဲ this is not two different things. ဒါနှစ်ခုလုံးထူးခြားတဲ့အရာတော့ကိုယ်ကိုယ်ပြားမဟုတ်ပါဘူး This is the total of stewardship. ဒီနှစ်ခုလုံးပေါင်းမှပဲဘန္နာစိုးဌာနဆိုတာဖြစ်လာတာဖြစ်တယ် We only distinguish themselves only as a focus of the church. အသင်းတော်ရဲ့မြင်ကွင်းကိုရှင်းရှင်းလင်းလင်းဖြစ်နေအောင်နှစ်ခုကိုတင်ပြထားခြင်းဖြစ်တယ် Just to distinguish one from the other. တစ်ခုနဲ့တစ်ခုမတူညီတာလေးကိုထူးထူးခြားခြားလေးဖြစ်အောင်ကိုယ်ကိုယ်ပြားဖြစ်အောင်တင်ပြတာဖြစ်ပါတယ် And this is how basically we can distinguish the focus of the stewardship department from the plan giving and trust service department. ဘန္နာစိုးဌာနနဲ့ဒီအထူးအလူငွေပေးခြင်းဌာနနှစ်ခုရဲ့လှုပ်ဆောင်မှုကိုတင်ပြတာဖြစ်ပါတယ် Our scriptural basis is Malachi 3:10 and Proverbs 3:9 to 10. သမာကျမ်းစာအခြေခံနှစ်ခုကြည့်မယ်ဆိုရှင်မာလခိ3:10နဲ့သုတ်တန်3ငယ်9:10ကိုပဲအခြေခံထားပါတယ် So it's very easy to memorize and remember, right? အင်မတန်မှလွယ်ပါတယ် Because it's all 3:10, 3. မာလခိ3ငယ် Malachi သုတ်တန်3ငယ်9:10 Proverbs also 3. ဒါ3:10ဆိုတာမှတ်လာပါတယ် So, Malachi 3 verse 10, the command is, မာလခိ3ငယ်10မှာဗာပြောထားတယ်ဆို bring တော့ ye all the tithes into the storehouse. ဆေဘုဒ္ဓဖို့ဘန္နာရိုက်တဲ့တို့သွင်းဖို့ပြောပါတယ် In Proverbs 3, 9 to 10, what is the command? သုတ်တန်ခန်းကြီး3ငယ်9:10မှာဗာပြောထားလဲဆိုတော့ Honor the Lord with your substance or possessions. ပိုင်ဆိုင်မှုတွေကိုဘုရားရှင်ကိုပူဇော်ဖို့ပြောပါတယ် So the same, huh? ဒီ The လိုပဲ same. ဖြစ်ပါတယ် There is a command. ဒါကဘုရားရှင်အမိန့်ပေးထားတဲ့မိန့်မာချက်ဖြစ်ပါတယ် Oh, it's not in the 10 commandments. ဒီနှစ်ခုလုံးကတော့ပညာတော်10ပါးမှမရှိဘူး This is not in the 10 commandments. အဲ့10ပါးထဲမှာတော့မပါဘူး But you might think this is not important because this is not part of the 10 commandments. ဒါအရေးမကြီးပါဘူးပညာတော်10ပါးမပါဘူးလို့ပြောလို့ရလားတဲ့ But if you analyze carefully the 10 commandments, stewardship is included. ပညာတော်10ပါးမှာဘန္နာစိုးနဲ့ပတ်သက်တဲ့ပညာတော်လည်းပါပါတယ် Because this is in the whole of the 10 commandments. ပညာတော်10ပါးထဲမှာပါတဲ့အချက်ထဲမှာ The first one, honor God. This one also honor God. ဘုရားရှင်ကိုကိုးကွယ်တာဒါကလည်းဘုရားကိုပြန်ပြီးတော့ကိုးကွယ် So တာပါ stewardship is kind of, the practical or the specific of the general commandment in the 10 commandments. ပညာတော်10ပါးထဲကအခြေခံအချက်ကြတဲ့ဘုရားရှင်ကိုကိုးစားဖို့ကိုးကွယ်ဖို့ဆိုတဲ့အချက်က Now in Malachi 3:10 and Proverbs 3, we have also the same principle or promise. The promise is in Malachi 3 is what? မာလခိ3ငယ်10မှာဘုရားကဂတိဘယ်လိုပြန်ပေးလဲသူဆက် And ဘယ်လိုပေး I will open the windows of heaven and pour out the blessings. ကောင်းကင်ပြတင်းတကားကိုဖွင့်ပြီးတော့သွန်လောင်းမည်မသွန်လောင်းမည် And there shall not be room enough to receive it. ခန်းနေအပြည့်ကျွန်တော်တို့ပြန်ပေးမယ် The promise is blessing and abundance. ဘုရားသခင်ရဲ့ဂတိတော်ကကြွယ်ဝတဲ့ကောင်းကြီးမင်္ဂလာချပေးမယ်ဆိုတဲ့ဂတိပဲ And in Proverbs 3:10, what is the promise, the principle? သုတ္တန်ကျမ်းခန်းကြီး3ငယ်9:10မှာဗာပြောထားလဲဆိုတော့ Then your barns will be filled with plenty,
and your vats will burst into new wine. ကျွန်တော်တို့စပကြီးတွေကိုလည်းပြည့်ရှံစေမယ်နောက်ပြီးတော့စပည့်ကြီးကလည်းရှံမယ်ပေါ့ Why is there a mention of barns and container for wine? ဘာကြောင့်စပကြီးတွေစပည့်ရထည့်တဲ့အိုးတွေ It's simply because of the Jewish economy during the time of the writing of the Proverbs. ဂျူးလူမျိုးတွေအဲ့ဒီသုတ်တန်ကျမ်းကိုရေးတဲ့အချိန်တော့ Jewish economy is agriculture. ဂျူးလူမျိုးတွေယဉ်ကျေးမှုတစ်ခုလည်းဖြစ်တယ် So in agriculture, where do you store your harvest? စိုက်ပျိုးရေးလုပ်ငန်းနဲ့ပတ်သက်လို့ရိတ်သိမ်းပြီးတဲ့အခါဘယ်ထဲမှာထည့်လဲ In the barns, right? စပကြီးထဲမှာထည့် In ပါ the လေ barns. စပါးတွေကြုံတွေ So when your barns are filled စပကြီးပြည့်သွားရင် with ဘယ်လိုလုပ်လဲ plenty, in other words, the blessing comes in abundance. ကောင်းကြီးမင်္ဂလာကြွယ်ဝစွာရတဲ့အခါမှာထည့်ဖို့စပကြီးတောင်မရှိတော့ဘူးပေါ့နော်ပြည့်ရှံ And the farmers, the Jewish farmers, they plant grapes. အမှစပစ်သီးတွေစိုက်ကြတယ်စပစ်စိုက်တယ် If you like grapes, it's very expensive. Only it's very expensive, huh? စပစ်သီးကတော့ဈေးကြီးတဲ့အတာတစ်ခုပဲ But someone. And so there they have the grapes, the juice. They put it in big jars. စပစ်ရည်တွေကိုလုပ်ပြီးတော့သူတို့အဲ့ဂျာ And so it says your jars will be filled with plenty, ဂျာဘယ်လိုခေါ်လဲ overflowing. ဂျာအဲ့ဒီအိုးထဲမှာထည့်ထားတယ်ပေါ့နော် So plenty. The same, the same in Proverbs 3:9-10, Proverbs and Malachi 3:10, Proverbs 3:9-10, basically the same. မာလခိ3:10နဲ့တုတ်တန်3:9-10ကတဘာဝချင်းတော့တူတူပဲအဲ့ကျမ်းကျမ်းတဲ့ချက်က But in Proverbs 3:9-10, it says that honor the Lord with your substance or possession. ပိုင်ဆိုင်မှုတွေထဲကနေဘုရားသခင်ကိုပူဇော်ဖို့ဆိုတဲ့အကြောင်းကို Possessions, that is what we call already 3:9မှာ stewardship of accumulated assets. ဘန္နာစုလို့ပြောတဲ့အခါမှာလည်းအားလုံးစုပုံထားတဲ့ပေါင်းစပ်ထားတဲ့ပိုင်ဆိုင်မှု So what is this really? Right there, the ကျွန်တော်တို့ comparison again. ဒီနှစ်ခုမှာနည်းနည်းရှင်းပြကြစို့ In stewardship, the outcome is ဘန္နာစုထား tithes တဲ့ and offering. That's the focus of stewardship. ဘန္နာစုဌာနမှာတော့ကျွန်တော်တို့အဓိကပြောတာဆယ်ဖို့တဖို့နဲ့ပူဇော်တကား Faithfulness in giving out tithes and offering. သစ္စာရှိစွာဆယ်ဖို့တဖို့နဲ့အလူငွေကိုပေးဖို့ Malachi gave us a specific percentage for our tithe. မာလခိထဲမှာတော့ကျွန်တော်တို့ပြောထားတဲ့အထူးအလှလို့ခေါ်ပါတယ် How much for tithe? ဆယ်ဖို့တဖို့ကဘယ်နေရာခိုင်နှုန်းပေးရမလဲ 10%. 10% ဟုတ်ပြီ 10%. What is the basis? ဘာလို့အခြေခံမလို့ပေးရမလဲ10%ဘယ်ရ10%လဲ From your income or increase. ဝင်ငွေရဲ့10%ဖြစ်ပါတယ် In agriculture, how do you measure your income or increase? စိုက်ပျိုးရေးလုပ်ငန်းမှာဝင်ငွေဆိုတာဘယ်ကနေတွက်မလဲ How many of you knows how to plant rice? စပါးစိုက်ဘူးတဲ့လူရှိလားတဲ့ We may not have a rice, paddy, but what is harvested after planting rice? ကျွန်တော်တို့ရိတ်သိမ်းတဲ့ခါကျရင်ဘယ်လိုအမြတ်ရကြတယ်လဲတဲ့ Of course, rice. စပါးတွေရတယ် When you plant corn also, what will you harvest? ပြောင်းစိုက်ရင်ပြောင်းမရမယ် Okay, corn also. If you plant 150 kg of rice, စပါး150 kg စိုက်တယ်ဆိုပါစို့ how much can you harvest? လောက်ရိတ်ရမလဲတဲ့ဘယ်တော့နော်
စပါတေက၄ပြီဆိုတော့၄ပြီ Here, how many? If you know the average harvest. 50 times. Oh, 50 ၄ပြီလောက် times. စိုက်ရင် See? တော့တင်း100လောက်ရမှာ 50 times. See how much the Lord blessed you? Huh? ဘုရားသခင်ဘလောက်တော့ Not just ကောင်းကြီးမင်္ဂလာပေးလဲ 10 ဆိုတော့ times, စဉ်းစားကြည့်ကြပါနော် You စ can ပါ even produce 50 times. သူနဲ့တော့မတူဘူးပေါ့နော်၄ပြီလောက်စိုက်လိုက်ရင်ဧကတေကမှာဆိုတင်း100လောက်ရမှာပေါ့နော် So it's not difficult to give, double or 10 times. ဒါကြောင့်မလို့မှာဆရာပြောတယ်နှစ်ဆ10ဆဆိုတာမထူးဆန်းလို့ထင်ပါတယ် Because even in rice, you can harvest 50 times. အဆ90လောက်ကကျွန်တော်တို့ရိတ်တယ် More. ပို့ရင်ပို့လိမ့်မယ် Oh. Corn. ပြောင်း When you တော့ plant 150 kg of corn, kg ကမတွက်တော့တပြီလောက်ဆိုင်ရင်ဘယ်နှပြီလောက် how much is the average harvest? တပြီလောက်ဆိုင်ရင်ဘယ်နှတင်းလောက်ရမလဲ Anybody knows? ရမှာပဲနော် Pastor, you know what is rice about corn. Corn is not so much planted here. No not much only ဟမ်တလုံးတရားလေအဲ့ဒါဆိုပြောင်းဘူးစေးတပြီဆိုင်ရင်ဘယ်နှပြီလောက်ထွက်မလဲပြီတရားဆိုရင်ဘယ်နှတင်းလဲ65လီ80 5တင်း Huh? 80 80 to 100 times Oh, so you even more, for corn. Oh, very good, very good, very good. It's better maybe to eat more corn ပြော than င်းဆိုင်တာ rice. ကောင်းမထင်နဲ့ပြောင်းများများစိုက်တာပို့တော့ကောင်းတယ် Yeah, our people in South Philippines, they realize corn is, you can give me more energy than rice. ဖိလစ်ပိုင်တောင်ပိုင်းလူတွေပြောရမယ်ပြောင်းများများစိုက်ပြီးတော့ပြောင်းစားအားပိုကောင်းတယ် So you see, 80 times. 80အစား80 I think, yeah, that is right, because just imagine 1 grain of corn, you just plant it, and then how many? Even if one ပြောင်းစေ stalk လေး of တစ်စီးချလာနဲ့တော့ပြောင်းဘူးတစ်ဖူးနှစ်ဖူးရတာပေါ့ will give you 1 fruit, count how many? In 1 ear of corn, there are so many already seeds. Yeah, ပြောင်း so စေတစ်စီးကနေပြောင်းဘူးတွေနှစ်ဖူး see လောက် how the Lord would bless. ဘုရားရှင်ရဲ့ကောင်းကြီးမင်္ဂလာကိုကျွန်တော်တို့တွေ့ရတယ် Not just double, not just 5 times. နှစ်ဆ not ငါးဆတော့ just မကောက် 10 ဘုရား times. ပေးတာအဆ80အဆ100ပဲ And is it too much to ask for 10? ကဲဒါတော့30ရာခိုင်နှုန်းပြန်ပေးမယ်ဆိုတာဘယ်လို And လုပ် He တော့ has လဲ given you 80 times. ဘုရားရှင်ကတော့အဆ80ပေးပြီးပြီ But of course, we have to spend for labor, for fertilizer, and many other expenses. ကျွန်တော်တို့အလုပ်သမားကားတွေဘာတွေကတော့ထည့်ရမှာပေါ့နော် So if for one planting season, you spent 20,000 chats, ကဲစိုက်ပျိုးဖို့အတွက်ငွေ2000ကုန်တယ်ဆိုပါစို့ and you sold all your harvest, and you were able to sell everything for 50,000. Remember, 9000အေးပေါ့ you spent 100,000 20,000, Yeah. but you sold everything. The return is 50,000. How much is your tithe? 2000ကုန်ကြစည်ရှိတယ်ရောင်းလိုက်တဲ့အခါကျတော့9000ရတယ်ဆိုလို့ရှိရင်ဆယ်ဘိုးတို့ဘယ်လောက်ထည့်ရမလဲတဲ့ Huh? 3000 3,000? Are you sure? တေးကြလားတဲ့3000 Oh, 3,000? Any other? ကဲ3000တဲ့ဘယ်နေရာ Yes. How much? Oh, anyone? Anyone who raise 3,000? Oh, who else? No more? Only one? Only one answer? 3000ပဲလားတဲ့အဖြေက3000ပဲလားတဲ့ No other answer? တခြားအဖြေမရှိတော့ဘူးလား Huh? 5000 5,000. သူက9000နဲ့ဆရာအောင်ဝင်းက Oh, okay. Now it's increasing. Okay, 5,000. Any more? ကဲ 6,000. Okay. It's like, auction now. Higher or lower? အဲ့ဒါအိမ်ငိုက်ပြီပဲပြော No more? Okay, yes. Pastor.
How much? 5. Oh, 5. 5,000. Yes, this thing. We mentioned already. 5, 3, 3, 5, 6. 6. Any more? No more? Okay. Why 5? ဘာကြောင့် Pastor, လဲဆရာ why 5? 9000ဘာလို့ပေးလဲ He said 20,000 also God given to you. Oh, okay. Everything included. So, God gave. in other words, 50,000 times 10%. Yes. Okay. So, Pastor, why 6,000? Oh, no. So you included the offering. And I'm asking only tithe. Tithe only, Pastor. Later on, we will talk about the offering. Yeah, no worry. Tithe only. Yes. So 3,000. Okay. Now, that's the reason why he mentioned, 6,000. ဟုတ်ပြီ Oh. So, the correct answer, 5,000 is also correct. 9000 But- နဲ့ The strictly တီတီကြပြောရင် is 3,000. 3000ပါပဲ Yes, because it says income or increase. ဝင်ငွေเนาะတိုးတက်လာတဲ့ဝင်ငွေ Your expenses of 20,000 is your principal or capital. ကျွန်တော်တို့2000ဆိုတာကျွန်တော်တို့အရင်းနှီးတစ်ခုအနေနဲ့ပြန်ပြောလဲ So the increase is only 30,000. အကျိုးအမြတ်ရတာကတော့3000ပေါ့เนาะအဲ့ဒါ So if you compute strictly the correct tithe, it's from the increase. ကျွန်တော်တို့စေဖို့အတွက်တဲ့အခါမှာကျွန်တော်တို့တိုးတက်ပြီးတော့ရတဲ့ဝင်ငွေ 30,000 times 10% 10%, 3,000. ဒါကတော့3000ပဲဖြစ်မှာပါเนาะ Sometimes we are still confused about that, but that is very simple. တခါလေတော့လည်းရှုပ်ထွေးမှုတွေဖြစ်လာနိုင်တယ် Income or from increase. ဝင်ငွေ But sometimes like for us who are receiving salary, တခါလေကျွန်တော်တို့လက်ခရတယ် some of us also are questioning why from the gross, not from the net. တခါလေမေးတယ်ဘာလို့အားလုံးထဲကပေးရတာလဲတဲ့သုံးစရိတ်နှုတ်ပြီးမှကြံတဲ့ဟာပဲပေးလို့မရဘူးလားတဲ့စေဖို့တဖို့က Do you have any question on that also? မေးစရာရှိလာတဲ့ gross ဆိုတာအဲ့ဒါပြောတော့ gross ဆိုတာ1000ရရင်1000ပေါ့ Yeah, because net ကြတော့သုံးစရိတ်နှုတ်လိုက်9000နှုတ်တော့9000ထဲကပဲပေးရမလားပေါ့နော် we have deductions from our salary, right? ဒါလေကျွန်တော်တို့အသင်းတော်မှာဖြတ်လိုက်တယ်တခါတည်း So, is it from the gross or the net? ဘယ်ကပေးတာလဲတဲ့အားလုံးထဲကပေးတာလားဒါမှမဟုတ်လို့ရှိရင်ဖြတ်အသုံးစရိတ်နှုတ်ပြီးမှပေးတာလားတဲ့စေဖို့တဖို့ Our treasurers deduct from the gross. treasurer တွေကတော့ရသလောက်အကုန်ပဲနှုတ်တာ How much is the wage factor now here in Myanmar? 34 34? 300 and 3400 လား 34,000 charge. So if you are already 100%, so 34,000 times 10%, your tithe is 3,400ဆိုတော့3,400တခါတည်းဖြတ်လာစေဖို့ထိုးတာတဲ့ 3,400 from the gross. Is that also strictly your increase? အဲ့ဒါကအမြတ်ကြီးပဲလားတဲ့တိုးပွားလာတာကြီးပဲလားတဲ့3,400,000So actually yes. Sometimes we are thinking, we have also expenses. We buy our clothes, going to the office. We buy, we buy petrol. When ဒါလေ we ကျွန်တော်တို့ကုန်ကြစည်တွေရှိတယ် in our အင်ဂျီတွေဝယ်တယ် motorcycle, ဓာတ်ဆီတွေထ in ည့်ရတ our ယ် cars. So expenses also. We should also deduct. တခါလေကျွန်တော်တို့နှုတ်လိုက်တော့အဲ့ဒီထဲနဲ့ No, but that is actually from the gross. I think it's the safest thing for us to do. Better to give more than to give less, in a way. ကျွန်တော်တို့အားလုံးပေးတဲ့အခါမှာအဲ့ဒီစေဖို့တဖို့ပဲတည်ကြပေးနိုင်မှုเนาะကြိုးစားဖို့လိုပါတယ် So, how about offering? Okay, Pastor, now I come to အ offering. လူငွေအပိုင်းရောက်လာပြီခုနကတော့တစ်ပိုင်းကစေဖို့တဖို့နောက်တစ်ပိုင်းကအလူငွေ From the 50,000, how much will be your offering? ကဲခုနကတော့ပြောတဲ့စပါးဆိုင်တဲ့ငွေ9000ရတယ်အလူငွေဘယ်လောက်ပေးမလဲ Any amount.
Oh, is that ready? Yes, lunch break. Oh, okay, lunch break. Okay, we will just answer. How much is the amount? ကဲ9000မှာဘယ်လောက်ပေးရမလဲအလူငွေ Huh? 3,000. Okay. Any more answer? Any more? ပြောပါဘယ်လောက်ပေးရမလဲတဲ့ Pastor, how much? ရတယ်ဘယ်လောက်ပေးမလဲတဲ့ Huh? No, you see, that's why you mentioned what is how much is yours. Huh? How much? ဘယ်လောက်ပေးမလဲတဲ့ဟိုဆရာတော်သူစန္ဒရသူပေးမယ်မှန်ပါတယ် Give. Don't be shy. We will not check. We will not check whether you are really. How much? Your will You do not know? That's your will Oh. Who else can give an answer? Or we will That's your not, don't we will not have lunch if we will not answer. 3,000 or more. Oh, okay. Who else? Any answer more? So offering, yes, doesn't have any percentage. No. လူငွေမှာတော့ဘယ်လောက်လဲဆိုတော့သတ်မှတ်ထားတာမရှိ No, ပါ the ဘူး Bible says no. But our combined offering plan, we have a combined offering plan for our church. How much is the recommended? အသင်းတော်မှာတော့ကျွန်တော်တို့ combine လူငွေရှိတယ်အဲ့ဒီမှာတော့ဘယ်လိုအကြံပေးထားတယ်လဲဆိုတော့ How much is the recommended? 3,000? In other words, 10%? ဘယ်လောက်လဲတဲ့10ရာခိုင်နှုန်းလား3000လားဘယ်လောက်လဲအလူငွေဘယ်လောက်ပေးရမလဲ Oh, you From must Kalong. ask. You must ask now. Okay, I'm going. So I think Pastor Sakol will answer that. To Pastor give, Sakol, if sep you are jawab not le, sure about the answer, you ask Pastor Sakol. အဲ့တော့ Pastor Saku ဆက်ပြောပြပါ Because လိမ့်မယ် that is his department. Mine is plan giving. Okay, let's go to plan giving. အဲ့တော့အထူးလူက Plan ပါလဲဆိုတော့ giving, if the basis is your income, plan giving is the basis is accumulated assets. အထူးအလူကတော့ကျွန်တော်တို့မှာပိုင်ဆိုင်တာတွေအားလုံးထဲကနေပေးတာခုနဝင်ငွေမဟုတ်ဘူးเนาะ And the outcome is not tithe, it's not offering, but it's what? Special gifts. အထူးအလူလို့ခေါ်ပါတယ်ဆယ်ဖို့တစ်ဖို့လည်းမဟုတ်ဘူးအလှငွေလည်းမဟုတ်ဘူးအထူးအလူ So if you don't understand yet what is accumulated asset and what is a special gift, that is what we will continue not after lunch because it will be Pastor Sakol already. We will continue this tomorrow. I hope you will study. That is my in class. Remember, assignment. Okay, you come to class prepared. Okay ကျွန်တော်တို့အဲ့ဒါနဲ့ပတ်သက်လို့အထူးအလူဆိုတာဘာလဲဆိုတာပိုင်ဆိုင်မှုတွေ I ပေးတဲ့ want ကြောင်း you ဆက် to ပြောမယ် understand what is accumulated asset စုပုံထားတဲ့ပိုင်ဆိုင်မှု and ဘာလဲ what ဆိုတာသိ is စေချင်တယ် special gift. အထူးအလူကဘာလဲဆိုတာသိစေချင်ပါတယ်တဲ့ I will give an examination tomorrow. မနေ့ကကြာမှာတဲ့ဆောင်းပွဲမိမယ်တဲ့အဲ့ဒါ I will give an examination. If you are Dapat students, jawab sama, really, you will study when you get home. You will Okay, ask your jangan parents. You will research. You will read books. But I hope you will do that also, Okay? အားလုံး assignment ပေးလိုက်မယ်တဲ့ If you have to ask your parents, you ask them also. All right. Thank you very much and enjoy your lunch. ကျေးဇူးတင်ပါတယ်ကျွန်တော်တို့ lunch ကိုသွားဖို့တက်ဖြစ်ပါတယ်